ဘာကြီးအောင်ညာခဲ့ဘူးလို့မင်းငါကိုဟန်ဆောင်ညာကလေးငယ်ခမမှာရွှေုံလေးရလိမ့်နူနေမျိုးကိုရတဲ့အဖြစ်ဟာတကယ်မင်းမချစ်နိုင်ပါရင်မျောသူမောင်မရစက်ပါနဲ့ကွာလူတိုင်းကပြောကြတဲ့ပုံဆိုင်တွေထဲမှာကျွန်တော်သဲလေးခွဲအပ်သွားတာကုစားဖို့စီလည်းမရှိပါအများတကအမြင်မှာအသေးခွေရသမားလေးကျွန်တော်ပါပန်းကိုလူတော်လေးချူရကတဲ့ကိုရဲ့ဘဝမှာကုန္ဒနာခင်းနေလန်းလေးတစ်လျှောက်မှာပြောတော့အချစ်ရမောင်ခွင်လမှာပါမောင်တွေကန်တာပူလောင်မွကြလာပြီကွာနောက်ဘဝရှိခဲ့ရင်ပကဒနာမဲ့ချစ်စစ်တခုကိုပိုင်ဆိုင်ရလိုပါသည်ဟန်ဆောင်ရင်တွေကင်းနေအချစ်ကင်းသောလမ်းကလေးမှာရှောက်လန်းရလိုပါသည်ဒီဘဝဒီမြမှာတော့မင်းစညွန်ရည်တဲ့အဆွေစသိန်းကလေးကိုဝကြွေးဖြစ်ပြီးဆက်လိုပါသည်